ခုကစားပြမှာကတော့ shoulder lateral raise ကစားနည်းဖြစ်ပါတယ် lateral raise ဆိုတဲ့အတိုင်းသူကဒံဘယ်လေးလုံးကိုကန်ပြီးတော့ဘေးကိုကားရပါမယ်ပြီးရင်အရှိမပြန်ချပြီးတော့ကားရမှာဖြစ်ပါတယ်ဒံဘယ်ကိုဘေးကိုကားတဲ့အခါကျွန်တော်တို့လက်ကိုကားလိုက်တဲ့အချိန်မှာပခုံးရယ်တထောင်ရယ်လေးလုံးရယ်တန်းနဲ့ဖြစ်နေရပါမယ်အဲ့ဒီလိုဒီဇိုင်းနဲ့ဖြစ်နေမှာကကျွန်တော်တို့ရဲ့ပခုံးမာဆယ်တွေကိုထိရောက်မှာဖြစ်ပါတယ်ဒီကစားနည်းကကျွန်တော်တို့ရဲ့ medial dash right ပခုံးဘေးမာဆယ်တွေကိုထိရောက်တဲ့ကစားနည်းပဲဖြစ်ပါတယ်ကစားတော့မယ်ဆိုရင်ကျွန်တော်တို့ဒံဘယ်ကိုယူပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ရှေ့မှာ A ပုံစံလေးထိထားလိုက်ပါမယ် A ပုံစံလေးထိထားပြီးလို့ရှိရင်ခန္ဓာကိုယ်ကိုလည်းရှေ့ကိုကိုင်းလိုက်ပါမယ်အဲ့ဒါမှသာကျွန်တော်တို့ကစားတဲ့အခါ medial dash right ပြီး trap muscle ကိုပါထိရောက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကစားတဲ့အခါလက်ကိုဘေးကိုတစ်ဖြောင်းနဲ့ကားတင်လိုက်မယ်အရှိကိုပြန်လာမယ်ခန္ဓာကိုယ်ကိုနည်းနည်းကိုင်းထားပါမယ်ဘေးကိုကအရှိကိုပြန်လာဘေးကိုကအရှိကိုပြန်လာပြီးကစားရပါမယ်လက်ကိုနည်းနည်းလေးကွေးပြီးတော့ rainbow ပုံစံဘေးကိုကားကစားလဲရပါတယ်လက်ကိုတစ်ဖြောင်းနဲ့ထားလို့ရှိရင်တော့လေးကနည်းနည်းပိုလေးသွားမှဖြစ်တာကြောင့်နည်းနည်းကွေးထားပြီးကစားလဲမှန်ပါတယ်အဲ့ဒီအတိုင်း10ချိန်ကနေ12ချိန်3ကြောကစားရမှာဖြစ်ပါတယ်ကျွန်တော်တစ်ခေါက်ကစားရပါမယ်